ူကဒီအเจ้าမတော်သူ drum တီးတာတော်တော်ဝါသနာပါတယ်။နောက်အိမ်မှာလည်း drum တီးတာတွေ့ရတယ်။ဆိုတော့သူတိတ်ပြီးတော့ဒီလိုတော့သိမတွေ့ရသေးဘူးနော်။ဒါအမှုပညာနဲ့ပတ်သက်လို့ပေါ့။နောက်သူအိမ်မှာဆန်းနေတာတီးတယ်။နောက်သူစာဖတ်တာဝါသနာပါတယ်။ဒါပေမဲ့ဒါလေးကသူပင်ကိုဘာကီစီစီပဲအဲ့လိုပြောတတ်ဆိုတော့ဆိုတော့အခုထိတော့သူပြောင်းသွားတာမတွေ့ရသေးဘူး။အဲ့ဒီအတွက်လည်းဒါလေးပေါ်မေတ္တာတဝင်ချစ်ခင်ကြတဲ့အတွက်ငါသူ post မှာဆို comment လေးတွေ့ရတဲ့အတွက်မေတ္တာတရားကိုခံစားရတယ်။အဲ့ဒီအတွက်ကျွန်တော်တို့အဖေအနေနဲ့အမေအနေနဲ့ရောကျေးဇူးအများကြီးတင်ပါတယ်။ဟိုကချွန်စုနဲ့အဆောင်တွေဒီမှာဆူဆူပြည့်နေတော့လေ။ဒါကြောင့်ဟိုတော့ဟိုအချိန်လေးလည်းပြန်တရီရမယ်။နှစ်ယောက်ဒီတချိန်လေးကြိုးစားခဲ့တာလေ။နောက်ကျွန်တော်တချိန်ဆူခဲ့ရတာလေးတွေကအခုဒီမှာပြန်ဆူတော့လေ။ပြန်ပြီးတော့အမှတ်တရအနေနဲ့အဆင်ပြေပါတယ်။အဲ့ဒီအခုလုံးနဲ့ဆုံးတယ်။ဆုံးတဲ့ခွေလေးရတယ်ကဲ။ဟိုတော့တကယ်ပြင်နိုင်ရလို့အောင်မြင်တဲ့အခွေကိုချွန်စုနဲ့ဟုတ်ကဲ့။အချင်းနိုင်ရရဲ့နောက်ခွေရနှစ်ယောက်လည်းကပါတယ်နော်အဲ့ဒီလေးပဲကျန်လာတော့လည်းတကယ်တော့ကျေနွေးစရာလေးတွေဒုံရဲလေးတွေကျေနွေးစရာတွေအခုတော့ကိုယ်တိုင်ရောဒီလိုပဲမှာတော့ကတော့လူပဲနှစ်နဲ့ဆယ်လောက်ကအခွေပေါ့နော်အခုဒီလေးမှာပြန်ဆိုတော့ဘယ်လိုဖြစ်လဲဖြစ်နေလဲလူလည်းရှိနေအချင်းရတော့လေပြန်ပြီးတော့အချင်းဒီဘလောက်ပဲကြာကြာပြန်ပြီးတော့ဆူလိုက်တဲ့အချိန်မှာတော့ပြန်ပြီးတော့နှုတ်ပြမှုတော့ပြန်ပြီးတော့ခံစားရပါတယ်အဲဒီလိုပါပဲချော့စုနဲ့ချိုးပွဲမှာပြန်ဆိုလို့ရှိရင်ငယ်ငယ်ချင်းကတော့ဆိုကြမလားဆိုပြီးတော့ပြန်ဆိုတဲ့အချိန်ကျတော့ဘုံတော့အချိန်လေးတွေဘုံတော့သွားခဲ့နေရတယ်ပေါ့ကျွန်တော်တို့ညို့လေးတွေအကုန်လုံးမှတ်ရပါဘူးတိုက်ချာမလို့ပါဘူး။အချိုးပုတ်တွေကြတော့နည်းနည်းပြန်ပြီးတော့စိတ်မဆုံပြည့်တဲ့အချိုးမှမဆုံပြည့်တဲ့ပုတ်တွေကချိုးပုတ်တွေကတော့တိုက်ရတယ်။ဘယ်တော်တော်များများဒီပြိတ္တတွေချစ်ပြီးသားပြိတ္တတွေကြိုက်ပြီးသားချင်းနေရတော့ကျွန်တော်လည်းအများနဲ့ဆုံပြည့်နေတော့စိတ်ကတိုက်ရပါဘူး။အဲ့ကြော်လေပြိတ္တကြီးကိုတကယ်လေးလေးနက်နက်ကျေးဇူးတင်ပါတယ်ခင်ဗျာ။အဲ့တော့ကျွန်တော်တို့ရှင်လေးတွေကိုအခုဒီချစ်ခင်နှစ်သက်အားပေးကြတဲ့တကယ်ကျေးဇူးအများကြီးတင်ပါတယ်။အဲ့ကြော်လေကျွန်တော်တို့ပြန်ပါမယ်။ပြန်ပြီးတော့ new version အနေနဲ့ပဲဖြစ်ဖြစ်ပေါ့နော်။ပြန်ပြီးတော့ကျွန်တော်တို့ပြိတ္တကိုအစ်မှန်ပြန်ပြီးတော့အဆိုးပြခြင်းနဲ့ပုံစံလေးရှိပါ။အခုပေါ့ပုံပုံကိုပဲပြန်ပြီးနိုင်ပြောမယ်။ကျွန်တော်တို့ရေတော့ဆိုလေကျွန်တော်တို့ငယ်တော့ကရနေတဲ့ရှင်လေးကဘယ်ချင်းပြန်ပြီးတော့အစလေးပြန်လို့ရှိရင်ပြန်ရတဲ့သဘောပဲပေါ့နော်။အဲ့တော့အဲ့တော့နားထောင်တဲ့အချိန်လေးဥပမာကျွန်တော်ငယ်တော့အကြောင်းတော်တော့ဆိုရင်ကျောင်းသွားရင်လည်းတစ်ချင်းဆိုတဲ့တစ်ချင်းလေးတော့တကယ်ချင်းနေတဲ့ကျောင်းဘက်ဂီတာတီးတာပဲပြောဆိုတဲ့တစ်ချင်းလေးကတော့ဘုရင်ပြန်ချားတဲ့အချိန်မှာလဲလိုက်ဆိုမင်းနဲ့တော့သူပေါ်လို့မတဲ့အလွတ်ရနေတာပေါ့နော်။အဲဒီတော့အကြောင်းလေးတွေအဲဒီတော့သွားတဲ့နေရာလေးတွေကိုပြန်မှတ်ရတယ်ဆိုတော့အားလုံးကာလန်တီဇန်နဲ့တွဲပြီးတစ်ချင်းကိုမှတ်ရတယ်ဆိုတော့ကျေးဇူးများတင်ပါတယ်ဒီလိုပါကျွန်တော်တင့်တယ်များတိုင်အောင်စားပါတော့ပါတယ်ကျမကြီးလည်းကြီးစိုက်ပါတယ်ကျွန်တော်ဆွေးပါရောကျွန်တော်ကျေးဇူးပါပါတကယ်တော့သူကသူ့ရဲ့ဘာဝင်တာတွေကနည်းနည်းများတာပေါ့တော့သူ့တော့နည်းနည်းအရွယ်လေးနဲ့ရောက်လာပြီဆိုတော့လူလူလေးဖြစ်လာပြီဆိုတော့ဒါဘက်ကိုပို့ပြီးတော့အားတက်ပါသူကဒီအเจ้าမတော်သူ drum တီးတာပေါ့သူတော်တော်ဝါသနာပါတယ်နောက်အိမ်မှာလည်း drum တီးတာတွေ့ရတယ်ဆိုတော့သူတက်ပြီးတော့ဘူးဒီတော့တိတ်မတွေ့ရသေးဘူးနော်။ဒါအမှုပညာနဲ့ပတ်သက်လို့ပေါ့။ငါတို့ရင်မဆန်းနေတာတီးတယ်။ငါသူစာဖတ်တာဝါသနာပါ။အမှုမြေကတော့သူ့ကိုဒါဟိုဘလုကောမလဲတုံတင်လမ်းပြမှုကအခုတက်ပို့ပြီးတော့တော်လဲတော်ပါတယ်။ဒါသူ့မြေစုံမတုံတင်မှုတွေအကြောင်းပေါ့နော်။ဒါပေမဲ့ဒါလေးကသူ့ပင်ကိုဘာကီစီစီပဲအဲ့လိုပြောတတ်ဆိုတော့အခုထိတော့သူပြောင်းသွားတာမတွေ့ရသေးဘူး။အဲ့ဒီအတွက်လည်းဒါလေးပေါ်မေတ္တာတဝင်ချစ်ခင်ကြတဲ့အတွက်ငါသူ့ post မှာဆို comment လေးတွေ့ရတဲ့အတွက်မေတ္တာတရားခံစားရတယ်။အဲ့ဒီအတွက်ကျွန်တော်တို့အဖေနေရောအမေနေနဲ့တော့ကျေးဇူးအများကြီးတင်ပါတယ်။ဒါကဘူးဒီပေါ်ပြည့်ရာအိတ်ရည်တဲ့ခါကျတော့မိမားရဲ့ခါပေါ်လို့ရှိရင်တော့ဒါနားဝင်လားမလို့ရောဒါသူ့ကိုသုံးရတဲ့အားရရှိတယ်။အဲသူ့ကိုကျွန်တော်တို့ကဟိုငငယ်တည်းကအကျိုးအကြောင်းလေးနဲ့ပဲသူ့ကိုပြောပြတာရတာဘယ်လိုလိုရှိရတာဘယ်လိုရှိရဒါတော့လုံးတင်တယ်ဒါတော့မလုံးတင်ဘူးနော်။သူလည်းပြန်ပြီးကျွန်တော်တို့ပြန်ဆွေးနွေးလို့ရတယ်။ဟိုဥမာသူပါဖြစ်ချင်းလဲ။အဲ့လိုအဲ့လိုမျိုးလေးတော့ဒါမိဘနဲ့သားသမီးဆိုမြင်ဟိုတငယ်ချင်းလိုမျိုးလဲအဲ့လိုမျိုးတိုင်ပင်ဆွေးနွေးတာရှိပါတယ်။ဟုတ်သူပင်ကိုပီဇာလေးရတာသူအေးဆေးလေးနေတတ်ပါတယ်။နောက်ဒီကတော့ကျွန်တော်တို့ဟိုနေရာတဲ့အကျိုးနဲ့အကြောင်းနဲ့ဆုံးမသွန်သင်တယ်။အေးဉာဏ်မြတ်တာတရားနဲ့ဆုံးမသွန်သင်တယ်။ဒီကတော့သူ့မိမိပေါ့။ဘုဆွတ်သွားပြောသလိုပါပဲ။ဒီမှာတာကိုတစ်ခုဆုံးမသွန်သင်ရရှင်အကျိုးနဲ့အကြောင်းနဲ့ပေါ့နော်။ဒါကောင်းနေမကောင်းဘူး။နောက်ပြီးတော့
ဒါလို့ရင်ဒါဖြစ်တတ်တယ်ဒါတော့ဒါဖြစ်တတ်တယ်စသဖြင့်ပေါ့လေအဓိကတော့သူ့ကိုနားဝင်လဲအောင်ဘိုးတုံးနဲ့အေးစီစီမြစ်တာတရားနဲ့ပဲဆုံးမတဲ့အတွက်အတူသူ့ပုံစံလေးကိုလည်းဒါသူ့ကိုအေးစီစီလေးရှိပါတယ်မျိုးမျိုးပေါ့နော်အကြောင်းတရားကိုမူတည်ပြီးတော့သူ့မိမိကိုလည်းသူယဉ်ဖွင့်တယ်ဟိုယဉ်ဖွင့်တယ်ဆိုလည်းတိုင်မင်းနဲ့ဥမာ sorry တိုင်မင်းနိုင်တိုင်မင်းနိုင်လည်းရှိတယ်ဥမာအဲ music နဲ့ပတ်သက်တာတော့အာကသာတို့ဘာလို့ဆိုလို့ရှိရင်ကျွန်တော်လည်းတိုင်မင်းနိုင်မျိုးရှိတယ်ဆောင်းတော့မင်းကတော့ဒါလေးကိုဘယ်လိုလုပ်လို့ရတော့ဒီရှင်ပိုင်းလေးကိုကျွန်တော်တို့ကတော့ဘာဖြစ်အောင်လဲဆိုပြီးတော့တော့မဟုတ်ဘူးသူ့ကိုအကောင်းဆုံးပြအောင်ပဲကူညီပံ့ပိုးပါမယ်ဒီကတော့တာသူဝါဒနာပါတာသူရွေးချယ်တဲ့ဘောလမ်းကိုဆောင်ပြီးအောင်လို့ကဆောက်ပံ့ပေးရမှာဟုတ်ကဲ့ပါဒီနေ့ဒီ chicken အဖေကြတဲ့ပြည်သက်များအားလုံးကျေးဇူးအများကြီးတင်ပါတယ်နောက်ပြီးတော့သားရွှေပန်းကိုလည်းမေတ္တာတရား chicken ဆောင်ပေးတဲ့ program လေးလေးနက်နက်ကျေးဇူးတင်ပါတယ်ဒီနေ့ကပြောချင်ပါတယ်ခင်ဗျ thank you ပါ